ဖဖျားရှင်သည်သူ့ကိုကျွမ်းမဲ့သောစိတ်နှလုံးနဲ့ယုံကြည်တဲ့လူကိုကိုးစားတဲ့လူကိုရှာပွေတယ်။သူ့ကိုချစ်တော်သူကိုသူမဆားတယ်။သူချစ်တော်သူကိုသူကေးတင်တယ်။ကျွန်တော်တို့အစဉ်မြဲကျွန်တော်တို့ဘဝထဲမှာမသိတဲ့အရာတွေသူကျွန်တော်တို့အတွက်ပြင်ဆင်ပေးတယ်။မသိသောလမ်းတွေသူပြင်ဆင်ပေးတယ်။တို့အရာတွေအားလုံးဒီဖဖျားရှင်ပြင်ဆင်သောအရာတွေအားလုံးဒီပြည့်စုံသောအရာတွေဖြစ်တယ်။ကျွန်တော်တို့မသိတော့ညာလေကျွန်တော်တို့ဒီမှာပြည့်ပြည့်စုံသောအရာတွေဖြစ်တယ်ဆိုတော့ကျွန်တော်တို့သိရတယ်ကျွန်တော်တို့အခုဆက်လက်ပြီးတော့ God will make a way ဆိုတဲ့တခြင်းနဲ့ဆက်လက်ပြီးတော့ချီးမွမ်းကြရအောငချစ်ပါရှင်ကိုချီးမွမ်းကြရအောင်